ကပားပူဇုံမြို့15မြို့တွင်မကွေးတန်းဒေသကြီး6မြို့နှင့်မကွေးမြို့ဇက်တိုက်ပါဝင်လာကြောင်းအပူချိန်တွင်မိုးရွာသွန်းမှုအခြေအနေများကိုနေ့စဉ်ထုတ်ပြန်ပေးလျက်ရှိတဲ့အေဒိုရာဒိုဝဲသားရဲ့မေလ16ရက်တွင်ဖော်ပြထားတဲ့အစီအရာသိရပါတယ်။မေလ16ရက်မွန်းလယ်3နာရီတွင်ထုတ်ပြန်ချက်အရမကွေးတန်းဒေသကြီး6မြို့မှာ 45.8 ဒီဂရီစင်တီဂရိတ်နှင့်အဆင့်နှစ်ဖြစ်၎င်းမကွေးမြို့မှာ 44.6 ဒီဂရီစင်တီဂရိတ်နဲ့အဆင့်9နေရာတွင်၎င်းရောက်ရှိနေတာကိုတွေ့ရပါတယ်။အဆိုပါမြို့နှမြို့မှာမေလ15ရက်တွင်လည်းကမ္ဘာအပူဆုံးမြို့15မြို့တွင်ပါဝင်ခဲ့ပြီးမေလ16ရက်တွင်ရခိုင်နေထက်ပုံမပူပြင်းခဲ့တာကိုတွေ့ရပါတယ်။မေလ15ရက်မွန်းလယ်တနာရီခွဲတွင်ထုတ်ပြန်ချက်အရ6မြို့မှာ 44.4 ဒီဂရီစင်တီဂရိတ်နဲ့အဆင့်10ဖြစ်၎င်းမကွေးမြို့မှာ 44.1 ဒီဂရီစင်တီဂရိတ်နဲ့အဆင့်17နေရာတွင်၎င်းရှိတည်ခဲ့ပါတယ်။ဧပြီလတလလုံးနီးပါမြန်မာနိုင်ငံအလဲပိုင်းဒေသရှိမြို့များဖြစ်တဲ့6မြို့မကွေးမြို့မင်းဘူးမြို့အစရှိတဲ့မြို့များမှာကမ္ဘာအပူဆုံးမြို့များတွင်စစ်တိုက်ပါဝင်ခဲ့ပေမဲ့မေလာဇန်မိုင်းတွင်မိုးရွာသွန်းမှုများရှိလာတာကြောင့်အပူဆုံးမြို့များတွင်ပါဝင်ခြင်းမရှိရမှာမေလာ14ရက်မှစတင်က6မြို့မှာပြန်လည်ပါဝင်လာခဲ့ပါတယ်။မေလာ15ရက်တွင်မူအဆိုပါစည်းရင်းတွင်မကွေးမြို့မှာထပ်တိုးလာခဲ့ပြီးကမ္ဘာအပူဆုံးမြို့စည်းရင်းတွင်မြန်မာနိုင်ငံမှမြို့နှမြို့အထိပါဝင်လာခြင်းဖြစ်ပါတယ်။မိုးလေဝသလေးရသူတို့အုပ်ဖြစ်တဲ့ဦးဝင်းနိုင်ကလည်းမိုးတုံရာသီမိုးရင်မီတွင်အပူတံကိုသတိထားနေထိုင်ရမယ်လို့၎င်းရဲ့လူမှုကွန်ရက်စာမျက်နှာတွင်ရေးသားထားပါတယ်။မိုးနိုင်ဖြစ်တာကမတိကြသည်မိုးတုံဝင်လာဖို့လဲဆက်ရက်လောက်လူနေသေးတယ်။လောလောဆယ်ပြန်ပြီးအာယုံဆိုင်သတိထားကြရမယ်မိုးလေဝသအခြေအနေကတကြောပြန်ပူချိန်တွေလာမဲ့တပတ်တနင်္ဂနွေနေ့မေလ19ရက်ထိမြင့်တက်လာအောင်မဲ့အရေးပဲ။အလေပိုင်းဒေသတွေဖြစ်တဲ့မန္တလေး၊စကိုင်းနဲ့မကွေးတိုင်းတွေကမြို့နယ်အချို့မှာအပူချိန်44ဒီဂရီစင်တီဂရိတ်ထိမြင့်တက်လာအောင်မိမိုးကလည်းမဆုမပို့ရွာထားတော့ဆိုတိုင်းဆတွေကမြင့်နေမိဆိုတိုင်းဆတွေမြင့်နေတော့ခံစားရတဲ့ပူချိန်က44ဒီဂရီစင်တီဂရိတ်ထက်ကျော်တဲ့နေရာတွေကျော်လာအောင်မယ်လေလို့ဦးဝင်းနိုင်က၎င်းရဲ့လူမှုကွန်ရက်စာမျက်နှာတွင်ရေးသားထားပါတယ်မိုးလေဝသနှင့်စလာပီရာညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရလာမယ့်2ရက်အတွင်းမြန်မာနိုင်ငံရဲ့ဒေသအချို့တွင်နေ့ပူချိန်များအနည်းငယ်တိုးလာမည်လို့ခန့်မှန်းထားပါသည်